ဒီ video file ကဒီ video training ကိုရတယ်တော့ CSS training ကိုပေါ့နော်ဒါပေမဲ့ CSS ကိုမပြောခင်မှာတို့က HTML အကြောင်းကိုလည်းသိထားဖို့လိုသေးရဲ့ပေါ့နော်အဲ့တော့ကျွန်တော်တို့ဒီ AI နဲ့ကွန်ပျူတာနေပြီးတော့ HTML ဆိုပြီးတော့စာအုပ်ကော video training ကိုရောထုတ်ထားပါတယ်အဲ့တော့အခုဒီ CSS ကိုပုတ်ချက်ကိုနားမထောင်ခင်မှာအဲ့ဒီ HTML ကိုတော့အရင်ဆုံးနားထောင်ထားဖို့လိုအပ်ပဲပေါ့နော်ဘာလို့လဲဆိုတော့ကျွန်တော်တို့ကဒီ training ခွေမှာ CSS ရဲ့ဒီအသုံးကြတဲ့ဒီအသုံးပြုပုံနီလန်းနေပေါ့နော်အဲ့ဒီဟာကိုဦးစားပေးပြီးတော့ပြောသွားမှာ HTML ကိုမပြောတော့ဒါပေမဲ့လည်း HTML မပါဘဲနဲ့လည်း CSS ကိုသင်ကြားပေးလို့မရဘူးနော်အဲ့တော့ HTML အကြောင်းက HTML ကိုအပြည့်အစုံကျွန်တော်တို့က training ခွေနဲ့စာအုပ်ကထုတ်ပြီးသားအဲ့တော့အခုဒီ video training ခွေမှာတော့ကျွန်တော်တို့ကဒီ CSS ကိုပဲအဓိကပြောပေးမှာပေါ့နော်ဘာနဲ့တူတော့ဆိုတော့ကျွန်တော်တို့ဥမာကျွန်တော်ရှားတော်ကြီးလို့ခေါ်ကြပါလို့အဲ့ဒီတော်ကြီးကရှားတော်ကြီးဆိုတော့ရှားပင်ကြီးပေါက်တာလားတခြားပင်တွေမပါတော့ဘူးလားတခြားပင်တွေလည်းပါတာပဲဒါပေမဲ့ရှားပင်တွေကပိုပြီးများနေတာဖြစ်တဲ့အတွက်ရှားတော်ကြီးလို့ခေါ်တာပေါ့နော်အဲ့ဒီလိုပဲကျွန်တော်တို့ကဒီပို့ချချက်မှာ CSS ကိုပဲအဓိကပြောမှာအဲ့တော့ CSS ခွေနဲ့စာအုပ်ပေါ့နော်ဒါပေမဲ့လည်း HTML လည်းမပါလို့မဖြစ်မပါတော့အနည်းချင်းတော့ပြန်ပြောနေရပါပေါ့နော်ဒါပေမဲ့ HTML အပြည့်စုံပြောထားတဲ့စာအုပ်နဲ့ခွေတသက်ရှိပြီးသားဖြစ်တယ်အဲကြောင့်အဲ့ဒီမှာပဲနားထောင်ခဲ့လေ့လာခဲ့ပေါ့နော်အဲ့ဒါပြီးမှဒီ CSS ကိုနားထောင်ခဲ့ဘောရင်ဘာမှနားလဲမှာမဟုတ်ဘူးနော်ပြီးတော့ဒီဟာဒီ CSS ဒီ web development ဘာသာရပ်တစ်ခုဖြစ်တယ် web development ဘာသာရပ်တစ်ခုဖြစ်တဲ့တော့ website တစ်ခုဆွဲပြီးတော့သင်ကြားပေးရမယ်ပေါ့နော်အဲ့တော့ website တစ်ခုဆွဲဖို့ဆို HTML မပါဘဲနဲ့လည်းမဖြစ်နိုင်ဘူးCSS မပါဘဲနဲ့လည်းမဖြစ်နိုင်ဘူးအဲ့လိုပဲနောက်ထပ်ဆက်ပြီးတော့ပို့ချမယ် JavaScript မပါဘဲနဲ့လည်းမဖြစ်နိုင်ဘူးအဲ့နောက်ထပ်ပြီးတော့ dynamic website တွေဆွဲဖို့အတွက် PHP programming မပါလို့လည်းမဖြစ်ပြန်ဘူးတော့လည်း database တွေနဲ့ချိတ်ဆက်ဖို့အတွက် SQL database မပါလို့လည်းမဖြစ်ပြန်ဘူးဟုတ်နော်အဲ့ဒီတော့ကျွန်တော်တို့ကဒီဆိုင်ရာနည်းပညာတစ်ခုကိုခေါင်းစဉ်ထားပြီးတော့ project training ကိုနေတဲ့စာအုပ်ကထုတ်မှာပေါ့နော်အဲ့တော့အခုကတော့ CSS အဲ့တော့ CSS ကိုပဲအဓိကပြောမယ်ဒါပေမဲ့လည်း CSS နဲ့အတူမပြောမဖြစ်ပြောရမယ် HTML အကြောင်းလေးကိုလည်းပြန်ပြီးနှွှေးပေးဖို့လိုသေးတယ်ပေါ့နော်ခွေ HTML အရင်ဆုံး HTML ခွေကိုနဲ့စာအုပ်ကိုတေချာနားလည်အောင်ဖတ်ခဲ့ပေါ့နော်ကဲအခုဒါပေမဲ့လည်းကျွန်တော် CSS မစားခင်မှာဒီ HTML လေးကိုပြန်နှွှေးပြပေါ့နော် HTML ရဲ့ structure ကိုကျွန်တော်အရင်ဆုံးပြောအောင်အရင်ဆုံးတို့ဒီကွန်ပျူတာထဲမှာဖိုင်တွေရှိတယ်ပေါ့နော်ဖိုင်တွေမှာတချင်းဖိုင်တွေရှိမယ် audio ဖိုင်တွေရှိမယ် video ဖိုင်တွေရှိမယ်ပေါ့နော်နောက်ပြီးတော့သက်ဆိုင်ရာ program တွေရဲ့ဖိုင်တွေရှိမယ်အဲ့ဒီဖိုင်တွေကိုဒီကွန်ပျူတာကြီးကဘယ်လိုခွဲခြားတာတော့ဒါတော့တချင်းဖိုင်ဖြစ်တယ်ဟဲ့ဒါကတော့ PDF ဖိုင်ဆိုတော့ဒါကတော့ Microsoft Word ဖိုင်ဖြစ်တယ်ဆိုတော့ဘယ်လိုခွဲခြားသိတာလဲဆိုတော့အဲ့ဒီဖိုင်မှာ extension နဲ့ခွဲခြားတာပေါ့နော် extension နဲ့ခွဲခြားတာအဲ့လိုပဲကျွန်တော်တို့ဒီကွန်ပျူတာမှာ document စာရွက်စာတမ်းတွေ list တွေအများကြီးရှိတယ်အဲ့ဒီ document တွေထဲမှာဒီခုစာရိုက်မဲ့ document ဘာ document လဲရိုးဒီစာရိုက်တစ်ခုလားဒါမှမဟုတ်စင်းစရာတစ်ခုလားဒါမှမဟုတ် presentation တစ်ခုလားအဲ့လိုဟာမျိုးအရင်ဆုံးခွဲပြီးပြောရမယ်ဟုတ်နော်အဲ့ဒါကိုကျွန်တော်တို့က document type declaration လို့ခေါ်တယ် declaration ကိုကြီးညာပေးတာပေါ့နော်ဘာ document type ဖြစ်တယ်ဆိုတော့အရင်ဆုံးကြီးညာပေးရမှာပေါ့နော်အဲ့ဒီအတွက်ကျွန်တော်တို့ကစပြီးတော့ coding ရိုက်ကြည့်အောင်နော်document type ကို doc type ဟုတ်ပြီနော်ဒါဆို doc type ကဘာဖြစ်တာတော့ html အဲဒီမှာတော့ notepadကို notepad developer ကိုသုံးထားတဲ့အတွက်အဲဒီ coding လေးရိုက်ရတာအင်မတန်လွယ်ကူတယ်ပေါ့နော်ဒါတော့ပြီးတော့ Windows ထဲမှာပါတဲ့တာမန် notepad သွားရိုက်လို့မရဘူးနော် Windows မှာပါတဲ့တာမန် notepad ကမှတ်စုရရုံလောက်ပဲအဲလိုမျိုး program တွေလုပ်ဖို့အတွက်အဲဒီကြိုတင်ပေါ့နော်ကြိုတင်သတ်မှတ်ထားတဲ့စကားလုံးတွေမပါဘူး။ကိုကကြိုတင်သတ်မှတ်ထားတဲ့စကားလုံးတွေပါတာဖြစ်တဲ့အတွက် ADM လို့ရတဲ့ ADM အဲ့ဒါကွာဒီစကားလုံးကိုလက်ခံပြီးဆိုအနာခေါက်လိုက်ဟောပြီးရင် greater than လေးနဲ့ပြန်ပေးလိုက်ပေါ့နော်။အဲ့ဒါ document type ဆိုတာကြီးညာပြီးသွားပြီ doc type ပေါ့နော်။အဲ့တော့ ADM document ဖြစ်ဖို့အတွက်အရင်ဆုံးမလုပ်ရမှာတော့document type declaration လုပ်ပေးရမယ်ဒီ document type ဒီ HTML ဖြစ်ပါတယ်အကြောင်းအရင်ပြောရမှာပေါ့နော်ကဲပြီးရင် HTML ဒီ HTML ဆိုတဲ့ tab နဲ့ပဲအရင်ဆုံးစရေးရတယ်ပေါ့နော်ပြီးရင်သူကဘာပါမလို့ဒီလူတစ်ခုလုံးပေါ့လူတစ်ခုလုံးလို့လူပုံစံလို့ကြည့်လိုက်လူပါစင်ထိစောခေါင်းရှိမယ်ပေါ့နော်ပြီးတော့byte တွေပါလေပေါ့အဲ့ဒါတော့ body ပေါ့နော်ခန္ဓာကိုယ်နောက်တော့ခြေထောက်လေးမပါဘူးလားပါတယ် footer ပေါ့အဲ့လိုပဲ
ဒီမှာ hat ပေါ့နော်ခေါင်းထိပ်စီးခေါင်းโอเคနော် hat ထဲမှာ hat တွေထဲမှာဘာတွေရှိနေအောင်ဆိုတော့လောတဲ့ကျွန်တော်တို့ကမရှိမဖြစ်ရှိရမယ် TITN လေး title ခေါင်းစဉ်ပေါ့နော်ဒီ title ကဘယ်မှာအပေါ်မှာတော့ဆိုတော့ကျွန်တော်တို့ဒီ website တစ်ခုကိုဖွင့်တဲ့အခါမှာအပေါ်မှာဘားလေးရှိရပေါ့နော် browser tab ဘားလေးရှိတယ်အဲ့ tab ဘားပေါ်မှာပေါ်မဲ့စာအဲ့ဒါကျွန်တော်တို့ကbrowser title name လို့ပြလိုက်ရပါတော့နော်ပြီးရင်သူကို slash လေးခံပြီးတော့တရားလေးနဲ့ပြန်ပေးလိုက်ဟုတ်ပြီနော်အဲဒီမှာ hat ကဲဒါစရာ hat ထဲမှာနောက်တရားတစ်ခုပြီးသွားပြီပေါ့နော်ကဲပြီးရင်တို့က body စပါနော် body ထဲမှာဘာစာတွေပါမလို့ပေါ့တော့ကျွန်တော်တို့ထိပ်စီးခေါင်းစဉ်တစ်ခုသတ်မှတ်မှာဖြစ်တဲ့အတွက် h1 ဆိုတဲ့ element လေးလောက်လိုက်မယ် h1 element မှာ first level heading name ပေါ့နော် first level heading name ဆိုပြီးပြလိုက်မယ်ပြီးဒါ h1 လက်ခံမယ်ဆိုရင်အနာခေါ်လာဆို h1 ပြီးသွားပြီနော်အဲ့ဒီအမှန်မှာ header အနေနဲ့ပေါ့နော် h1 h2 ဆိုပြီး6ထိရှိတယ် level 6ခုထိရှိတာပေါ့နော် level 6ခုထိရှိတာခေါ်တင်တော်တို့သုံးရမှာပေါ့နော်ပြီးရင်paragraph ဘာနဲ့စတော့ p နဲ့စတယ်အဲ့တော့ p tag ကိုသုံးပါပေါ့နော်အဲ့ဒီမှာ AIT computer is the biggest e-learning company in Myanmar မြန်မာနိုင်ငံမှာကျွန်တော်တို့ရဲ့ဒီကွန်ပျူတာကုမ္ပဏီတွေအများကြီးရှိတာပေါ့နော်အဲဒီတော့ကျွန်တော်တို့ရဲ့ AI ကွန်ပျူတာဘယ်လမ်းကြောင်းကိုအဓိကသွားတော့ဆိုတော့ကျွန်တော်တို့က e-learning training ကိုအဓိကသွားတယ်ပေါ့နော်ကျွန်တော်တို့ကကွန်ပျူတာပညာရပ်တွေကိုလူတိုင်းလွယ်တကူလေ့လာလို့ရအောင်ပေါ့နော်ဒီမြန်မာလိုဘာသာရပ်တွေနဲ့စာအုပ်စာတမ်းတွေထုတ်တယ်မြန်မာလိုပူချတဲ့ခုလို degree training ကိုတွေထုတ်တယ်ပေါ့နော်နောက်ပြီးတော့ဒီ internet ရှိတဲ့ data ဘယ် data မဆိုပေါ့နော်ဒီ AI နည်းပညာတွေကိုမြန်မာလိုလေ့လာလို့ရအောင်www.ainonlinetraining.com ဆိုပြီးတော့ website လွှင့်ထားတယ်အဲ့ဒီမှာဒီသင်တန်းကြီးသွင်းပြီးတော့ကြောင်းအပ်ပြီးတော့အဲ့ဒီမှာလည်းကွန်ပျူတာပညာရပ်တွေကိုအခြေခံနေထားပြီးအဆင့်မြင့်တီကြီးဆုံးအောင်သင်ယူလို့ရတယ်ဟုတ်နော်အဲ့ဒီအတွက်အဓိကပြီးတော့လုပ်နေတာပေါ့နော်အဲ့ဒီကျွန်တော်စာရေးတော့ကျွန်တော်မရိုက်တော့တစ်ဖက်ကနေတော့ပြီး copy ကူးလိုက်တော့မယ်နော်โอเคဒါကတော့ P ဆိုတာဒါ paragraph တစ်ခုပေါ့နော် paragraph တစ်ခုparagraph တစ်ခုပြီးရင်တော့ဒါအတွင်းစာသားအနေနဲ့က body ဆိုတာလေးတစ်ခုပြီးလိုက်ပြီပေါ့နော်โอเคအဲ့ဒါပြီးရင်တော့head ဒါခေါင်း body ခန္ဓာကိုယ်ပြီးရင် footer ပေါ့နော်ဟုတ်ပြီအဲ့ဒါပြီးဒါသေးတာ footer ကဏ္ဍတစ်ခုပြီးသွားပြီပေါ့နော်โอเคနော်အဲ့ဒါပြီးရင်ဒါတွေအကုန်လုံးဘာနဲ့ပြန်ပြီးတော့ချုပ်ထားမလဲဆိုတော့ html ဆိုပြီးတော့ချုပ်ထားလိုက်မှာပေါ့နော်ဒါသဒါ html file ဒီတစ်ခုရဲ့မပါမဖြစ်ပါရမယ် skeleton ပဲဟုတ်ပြီနော်ဒီတော့ DOC type ကြော်ညာပေးတယ်ပြီးတာ html ဆိုရဲအဲ့ဒီမှာစပြီးတော့ရေးတယ်ပြီးရင်အဲ့ဒီထဲမှာ header တွေပါမယ်နော် body tag တွေပါမယ်နော် footer tag တွေပါမယ်နောက်ပြီးတော့ html နဲ့ပြန်ပိတ်ပေးတယ်ပေါ့နော်ဒီမှာကဒီလိုမျိုးပြအောင်လေးတွေပေါ်နေတယ်အဖွင့်ပိတ်လေးတွေကသူ့ဟာလေးနဲ့သူရှိနေတာမဟုတ်ဘူးဆိုရင်အဲ့ဒါတက်လိမ့်မယ်ပေါ့နော်ခေတ္တလေးကိုကျွန်တော်တို့က run လိုက်မယ်ဆိုရင် launch inspire run ဆိုတဲ့ပေါက်ကနေ launch inspire false အဲ့ဒါလေးကိုဒီချက်နေလိုက်ဒီမှာအဲ့နော်အဲ့တော့ဒီမှာ C program file notepad ဆိုပြီးတော့မတွေ့ဘူးလို့ပြောနေတယ်ဒါဘာလို့မတွေ့တာတော့ပေါ့နော်ဒါဘာလို့မတွေ့တာတော့ဆိုရင်မဖြစ်ခဲ့လို့မသိရသေးလို့နော်အဲ့ဒီတော့ဒါလေးကိုသိမ်းလိုက်ရအောင်
says ဆိုပြီးတော့ says ဘယ်မှာသိမလို့ပေါ့နော်အဲ့တော့ step html ဆိုတဲ့နာမည်လေးနဲ့တင်လိုက်ရအောင်ပြီးရင် says နေလိုက်မယ်ဟောဒါဆိုဒီမှာ step html တင်ပြီးတဲ့အချိန်ကျမှ run lesson file for ဆိုရင်ဒီမှာဖြစ်သွားပြီ okay နော်အဲ့ဒါလေးကိုကျွန်တော်ရှင်းကြည့်အောင်ဒီမှာ title ဘာမှာ browser title name browser title name ဆိုတဲ့ဒီစာသားလေးဟာဘယ်ကိုရောက်နေတော့browser title name ကိုရောက်နေပါတော့ first level header name ဟာဒီမှာ first level header name ဒါက paragraph ဒါက footer ဟုတ်ပြီနော်ဒါအခြေခံဒီ HTML မှာဖြစ်ပါမယ်အကြောင်းအရာလေးပဲ okay နော်အဲ့ဒါဘာလို့ဗီဒီယိုသင်ခန်းစာမှာ CSS ကိုဘယ်နေရာသုံးနေဆိုတာလေးကိုပြပြပေးမယ်ဟုတ်ပြီနော်